Vilago, Samadigo, Penyago, Yesogo, Siago, Siviadi, Namadana, Pimowe, Eya Pagano, Nanano, Idondo, Yasi, Toma, so, Ranago, Kena, Ejo, you did it, that I will not be now, they can see, and Indiana. Something I would think is not a yes, some shall not win a Vidama is not a level. Yana Meta, Nayu never win. She was here, Yenosi here, Yode, Ushi here, take on it. All are talking all of it. Nina, Sada, say, I'm going to all are. Ogata, Ayane, Wasika, Lock and Dehuda, Jimmy, Mapia, Deshizo, Anambi, Yeria, Omuna, Shiva, Deshi, Jura, Yana, Ogayana, Yehuda, Midna, Siadwadu, Yode, Alete, Desomoe, Shivo, Buddha, Uno, Mesho, Keno, Vaishya, Kenoya, Kono, Kuduke, Sidana, Duda, Vero, Adusi, Adolane, Digo, Nana, Tina, Sidana, Keno, Vivana, Yeti, Manu, Egedo Shikojin Dia Mianojin Dia Ayode Pujin Dia Psidomona Yamiasum Yarana Yamiasum Yarana Sanga Miasum Yarana Diuda Yarana Tru Miasum Madogo Ayodi Ali Amia Leso Moye Shiko Buza Pumyo Mansho Katolajado Gudogan Sirana Dojam Aloshia do Sudu Sumia Donetwa Zanadira Zaga Pinya Hiri O Tapadi Huda Turaga Osa Yarana Kanabaroni Yeso 9 billion Paridane Unade Dukhavu Sado Sandara Wasima Lumyauyama Mianibango Manyan Punyan Lemyan Zo Mimau Bule Nanjawazi Tatao Tonya Shise Tongku Waso Lasso Khane Natang Nasetuku Khanalai Tongse Saujane Nili Nanayi Ishin Yakanjini Sidwimyo Ajido Gomi Buddha Lazana Wansang Jondo Abidama Senju Tenda Wichi Mokbai Bombay Tega Pakata Nasaduka Tega Marno Pedi Saduka Teaching Lim Di Muila de Ogodia Tani Siamino Very Muichin, Teaching, Eragonini, not only sing you Tadine Eramako Muida Zera Uzime, singing Bachime, Below, Oboa, Sesabon Lady, Eranini, the Fopama. Oh, we will see below Ayung Ubisia Mesurale, Eras of Hop Outwalling. Amadi Abidima,
သင်ယူသင်္นานဆိုတာဘုရားတဆူဆူပွင့်ပေါ်လာလို့သင်ယူနာကြရတဲ့အတွက်အရင်ဆုံးအဘိဓမ္မာသင်ယူသင်္นานကိုမစခင်တရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားကိုနမောတတ္တ3ကြိမ်နဲ့ဘုရားကြောပြီးတော့သင်္นานကိုဖွင့်လိုက်ကြရမယ်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓောနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓောနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓောအရဟတောလူမင်းနမင်းမြမမင်းတို့ဤပူဇော်ရာထုကိုလည်းခံတော်မူထိုက်ပေထသောအရဟတောဝေါသရဏင်းတဝါ1500ကိလေသာကိုပေရှင်းသူတင်ရှင်းလင်းတော်မူပေထသောသမ္မာသမ္ဗုဒ္ဓသာသစ္စာ၄ဝညာငါရင်တရားပြင်ကိုဆရာမကူသေးမူညတော်မြတ်ဖြင့်မိမိကိုယ်တော်တိုင်ထိုထင်ရသည်တော်မုံတပေထသောတသဗ္ဗဝါတောဣသရိယဓမ္မယတသီရိကာမပယတ္တိဟုသောဘုံတော်လျှောက်ဆုံးတကုတ်ကုံနဲ့လည်းပြည့်စုံတော်မူပေထသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနောအမကံအဘိဓမ္မာဒေသနာတော်မြတ်ကြီးကိုသင်ယူပို့ချနာကြားကြပါမိဘုရားတပည့်တော်တို့ဤနဝနမကတော့ယောသည်မြတ်နို့လက်ဆောင်မိုး၍ရှိခိုးကြော်လိုက်ရခြင်းသည်အထုဘဝတုမုಕ್ಷပုံသည်ဖြစ်နိုင်ပါသတည်းတရားရှိခင်စိတ်ကောင်းဝင်ပြီးတော့အဘိဓမ္မာသင်ယူသင်္นานကိုသင်ယူနေကြတဲ့သူတော်ကောင်းတွေအာယုံတစ်ပါးစိတ်မတော်ပေနဲ့စိုက်စူးစူးအထူးအာယုံစိုက်ပြီးတော့နာကြားကြရမယ်အဘိဓမ္မာသင်ယူသင်္นานဆိုတာအသေးစိတ်အလီလီဒီစိတ်စေသေးယုံနိဗ္ဗာန်တွေကိုပေါင်းဆယ်ပြခါပြခွေးပြခါအမျိုးနင်းပေါင်းစုံနဲ့ပြသွားတယ်အဓိကအထေကိုကပါလဲဆိုရင်ပရမတ္ထတရား၄ပါးအဲ့တော့ပညာတိလေးပါသွားတယ်အဘိဓမ္မာကိုဆိုဖွင့်ဆိုလေးနေရာမှာအဘိဓမ္မာကိုပြောတဲ့အချိန်မှာပညာပါရမယ်တဲ့ပညာတိပါထိတယ်ဘာကြောင့်လဲဆိုတော့အဘိဓမ္မာ9ကျမ်းမှာကြတော့လေပုဂ္ဂလပညာတွေပါတယ်လေအဲ့ဒါကြောင့်အဲ့ပညာတိကလည်းတော်တော်အရေးကြီးနေတယ်ဒါမဲ့ဒီနေ့ပြောမယ့်ဥစ္စာကတော့မရဏုပတ္တိစဒုက္ခသေခြင်းလေးအဲ့ဒါဆိုရင်သေခြင်းလေးမျိုးမပြောခင်ရှင်နေတာကဘလို့လေသေနေတာကဘလို့လေအဲ့ဒါတော့နားလေဘလို့လေဒါမှဒီမရဏုပတ္တိစဒုက္ခကိုရှင်းသွားလို့ရမယ်အခုဘုန်းကြီးတို့ဒီမှာကြည့်ဒီကောင်းဒီတိုင်းသွားနေတဲ့အသက်40 50 60ဆိုတော့ရှင်နေတယ်လို့ပြောတယ်ဟုတ်တယ်လေရှင်နေတာပါလေကိုငွေရှိတယ်ဒီမှာရုပ်စီဝိတာနာစီဝိတာရှိတယ်ဝိညာဉ်စိတ်ရှိတယ်ဘုန်းကြီးတို့ထေရဝါဒစာက3ချက်ကောက်ပြတယ်ရှင်နာဘယ်နှချက်ဆိုရင်3ချက်ဒီမှာကိုငွေဇီဝိတာရုပ်စီဝိတာနာစီဝိတာနောက်ဝိညာဉ်စိတ်အဲ့ဒီ3ခုရှင်တန်နဲ့ရှိနေတာကိုအသက်ရှင်နေဟုတ်တယ်လေကိုငွေချုပ်ပြီးဟုတ်တယ်နော်ဝိညာဉ်ချုပ်ပြီးရုပ်ဇီဝိတနံဇီဝအဓိကတော့ဇီဝိတရုပ်ပဲလေ
ဒီခန္ဓာကြီးကိုထိမ့်သိမ်းဆောင်ချက်တော်တာကဘာလဲဇီဝိတိန်တရေလို့ခေါ်တယ်စာပေမှာလည်းရှိလေကမ္မဇာယုတ်လေဇီဝိတိန်တရေသူကမ္မဇာယုတ်ရှိတယ်အဲ့ဒါကစာကဘယ်လိုပြောလဲဆိုရင်ရေကကြာကိုစောင်းချောက်သလိုတဲ့ဒီကိုကြီးရှင်းနဲ့သွားနိုင်လာနိုင်အောင်သူကစောင်းချောက်ထားတယ်အဲ့ဒီသုံးမျိုးအငြင်းညွန်းနေရင်အစက်ရှင်းတယ်အဲ့ဒီခြေကတခုခုပြည့်စုံလို့သင်္ခါရလေတခုနဲ့လည်းမရဘူးလေဒီပရမကပါပရမလေသင်္ခါရပရမနာသင်္ခါရအငြင်းညွတ်ပဲတခုခုရှုရင်လိုက်တာနဲ့တော်ပြီအဲ့ဒါကိုရှင်းနေသေးတယ်ဆိုတာနင်းလေးလက်လုံးချလေးပဲဒီခုရှင်းနေတဲ့ကောင်ကနင်းနေအကြောင်းမညီညွတ်လိုက်တာနဲ့ပေါ့ဆိုဟုတ်တယ်နော်အဲ့ဒီရှင်းနေသေးတယ်ဆိုတာအဲ့ဒီခုကြမှာသွားနေတာအဲ့ဒီရှင်တဲ့ပုဂ္ဂိုလ်ကိုအခုသက်ရှိလို့ခေါ်တယ်အပြင်မှာတောတောင်ကြီးမြေသစ်ပင်တွေကပါလေသမေယဟုတ်တယ်နော်သက်ရှိတစ်မျိုးရှိတယ်သမေတစ်မျိုးရှိတယ်ယုံမှလေသက်ရှိယသမေယအပြင်ကတောတောင်ကြီးမြေသမုဒ္ဒရာဟာပါလေသမေယအဲ့ဒါကိုဘုန်းကြီးတို့စာမှာဆိုအနိန္ဒရိယဗတ္တယုဘုန်းကြီးတို့ဒီယုတ်ကြတော့သက်ရှိအိန္ဒရိယဒီမှာအိန္ဒိယအပြည့်စုံပါတယ်လေအိန္ဒိယ20ပါးအစင်းအဲ့ဒါသမုစီပန်းရပါတော့အမျိုးလာအောင်မယ်အဲ့ဒါမျိုးဒီထင်မှာအိန္ဒြေစောင့်ရှောက်ရှိရဇီဝိတ္တိအိန္ဒြေတွေပါတယ်ဆိုရင်ဒါအသက်ရှင်တယ်လို့ခေါ်တယ်ဟုတ်တယ်လေဒါအကုန်လုံးဖြုံးရင်သေတယ်လို့ခေါ်တယ်အဲ့ဒါကိုမြန်မာနိုင်ငံတရားသမလောကအဲ့ဒီအဓမ္မဝါဒတွေကလည်းတော်တော်လေးကိုလွန်မိုးလာတယ်အစဲမရှိဘူးပုဂ္ဂိုလ်စဲတော်မရှိဘူးအဲ့ဒီလိုလာတာလေးရှိတယ်အစဲမရှိဘူးတဲ့ပုဂ္ဂိုလ်စဲတော်မရှိဘူးတဲ့အစဲရှိတယ်လို့ယူရင်ဒီထီအဲ့ဒီလိုပြောကြတာရှိတယ်အဲ့ဒီအစဲဟာဘလို့မကွေးတာရှိတယ်လေအခုဘုန်းကြီးပြောတာကဒီမှာသေတယ်ဆိုတာအသက်ရှိမှသေမှာလေဟုတ်လေသေတယ်ဆိုတာအသက်ရှိမှသေမှာနော်ဟိုသေပင်နေဘယ်လိုလုပ်သေမလဲသူအသက်မှမရှိတာကြီးအဲ့ဒီသက်ရှိသတ္တဝါကိုသေရင်ပါဏာတိပါတာဟုတ်တယ်နော်သေပင်နေမခုံလိုက်အဲ့ဒါပါဠိပါဠိကထိုင်းမလားအသက်ရှိမှမဟုတ်တာကြီးဒါသက်ရှိတယ်လေဒါပေမဲ့ဝိပဿနာသမားလောကမှာအဲ့ဒီအသက်မရှိပုဂ္ဂိုလ်စဲတော့အဲ့ဒါဘယ်ကလွန်မိုးလာလေလို့မသိဘူးသူအသက်နားမလဲလို့ဖြစ်ရတာဘုန်းကြီးတို့ဝိနည်းဆရာ6ကတော့တော်တော်လေးကိုသိချတယ်ရုပ်ဇီဝိတနံဇီဝိတနဲ့ဒီဆောက်ထားတဲ့ဒီခန္ဓာကိုယ်သက်ရှိတဲ့သက်တဲ့ဒီသက်ကဟိုးမှာအသက်ကနောက်တစ်မျိုးရှိတယ်ဟိုးမှာသာသနာ့ဘာတိတ်ထိတွေကြံစားထားတဲ့ဒီခန္ဓာပေါ်မှာအသက်ကောင်ဝိညာဉ်ကောင်လိပ်ပြာကောင်ဒီကောက်တကောင်ရှိတယ်အဲ့ဒီအစဲကြတော့ခွန်ကြီးတို့ဗုဒ္ဓလက်မခံဘူးလက်မခံဘူးတဝရမလေအဲ့ဒီအစဲကမသိဘူးဟိုသာတိယဟန်လို့လေသာတိယဟန်ဇလန်ကြည့်လိုက်လေသူဟိုဇက်တော်တွေကိုစဉ်းစားတယ်ဘုရားဟာသူမေတ္တာရှင်သေးကွာပါရမီဖြည့်ပြီးတော့ဘုရားဖြစ်လာတယ်တေဇသူနေမှာဘုဇနာဝိဝေအဲ့ဒီ body ကြီးသာပြောင်းလာတယ်မြတ်စွာဘုရားကြီးဝိညာဉ်လိပ်ပြကောင်ကမပြောင်းဘူးအဲ့ဒီအဆက်မသေးဘူးဟိုငကောင်ဘိုက်ထဲဝင်လိုက်ဟိုကြာဘိုက်ထဲဝင်လိုက်အဲ့လိုသွားဒီပါရမီပြည့်ပြီးတော့နောက်မေတော်မာယာဘိုက်ထဲဖောက်ဝင်ပြီးတော့စိတ်သက်သာမင်းသားကိုမွေးလာတယ်အဲ့ဒီလိုမပြည့်စည်နိုင်တဲ့အသက်ဇီဝအတ္တကောင်တကောင်ကိုဆွေးယူလိုက်ရင်အဲ့ဒါဘာခေါ်လဲသက္ကာယဒိဋ္ဌိအဲ့ဒါဗုဒ္ဓလက်မခံဘူးဟုတ်တယ်လေအဲ့ဒီအတ္တဝါဒကိုဗုဒ္ဓလက်မခံဘူးနာအတ္တတဲ့ဒီခန္ဓာကောင်မှဒီလိုမရှိဘူး
Oh, Yosi Vita, Nancy Vita, Hale, Kanga, Song Chautarano. Dima, Amira, she got shown it. Now got a sarton it. Kamzayudi. A Samatona in any TV. To Matimi Bule. Yosi Vita, Nancy Vita, Matimi Bu. Damo, as they listen in the book and bare. What do you know? A volume of Chautar, they listen to me. Shogdovi. Era was there. How delay? Era. So Moody, as then in Ele, Kamimushibu. But a matter as then in Ele, home at Tikido, Jansare, a second Winyangon, Lepiagon, Ziwagon Suradrum. Mapiasibu. The body that lady, account that lady. Ho Winyangonga, the water was beyond Bido. Now, Midomaya, but him at he, but even in Nila, Rufia would do Twitter. That's what Ho Sadi Hanga Missa what Rapsidore, that's Rapsidore. Dame ho Punyosa Mapianji on Nidana Dopataya, Data Paramio, Data Upa Paramio, Data Paramata Paramio, Arabai. And in a Twitter. To Miss Obia, Paramisiba, Piazum Sipi. Era Anna Twitter came at the Karasamariti. Sesram Babule. How do you know the Richano? Anna Twitter Valley came at the Samariti. Yes, Obia Parmi Pipi of Piafila, Dopia. Era swim, a man Twitter. O Sadiga, Winyan, Lord Dwilo, Mazora. How do you know? A twin you know? You could be on it at him. I say, Hale, the music, no, but the Metana, the Moody, must be Saturday. She is like the mule. Homa, Sazana, Poco, Jansade, Etazi was the car, the mule. Etazi was there, Manuelo, Buddha Lemkambu, a whooper meta said, Shinilole, Morno, Petty, Sadoka Hora. Queen of Sabbath in Rishima, Adelo, what am I to go? Type here, Bido. Oh, Diloshi, Queen Lady, Sabido, Dilo, think you was in time. The Queen Lady who says that I have a song. I had the Huda now Yoshin did it. Kuni do the Queen Lady, Linkaretima. Miss Hadiko Hodi. Tapare, Queen Domafibu. It is miserable, says that I was here. Trichano says that. I don't know. A Hunangalo, Boko Zerwa, Yakamima, a Sessi Wallo, you low, did you swing? I did a Seshi de swing. Era, Queen of Himamu. How dare Mulibuno of Yora? Eri, Boko Zerwa Masamu, a dear Zenem Samu. You are Zenem Samuno, who etta as any name, the Queen of Mushibuera. The Pundu Savera. How delay? Era young Nini, since as a ye, who the other Malogama, Miapi, we was another Malogama Chininaga, as them she woo, as them Makui Jawu. How do you know? As they quail bar, as them she woo mobu, that she there, by the yo, Zivida, Nancy Vida, as they she there, as they she literally. Oh, Maru, nobody said of Wago, as them she, Mazibu, look beyond the piano, when you do, did I tiny aromely? As a mamshiraji, as a mishis, the Mumishule, Eras, the Shinlim, Yamle. Did that tiny with Yaume, as a Mishi was in Bulu Yome. Era, say she looks it. Era, as a machine, Mazibu, Era. Edelo, Mamankan, Aushiga Sabi Nali Line. Oh, Dado, Buddha Waragadamio. Oh, my father, Poko, the Titi Chansare, at Aziwas, or at Secadamio, Dizega, Sekin, saying they lose the Lepaniba Ragamshidabo. How do you know? Through Chansare, at Aziwaka Shimam Shida, Mishi Zelum Zibule through Gale. How do you know? Oh, Bokuna is an Alawarala. The Konabashi, the Leba, to Kade, Ho Agadaru, a Deja ma de windora.
သက်စုမရှိအဲ့ဒါနဲ့ပူတော့မှလည်းကြောက်ရသေးတယ်အခုတရားသမားလောကကအဲ့လိုမျိုးဟုတ်တယ်နော်ပြောရင်ဒီစီရှင်းနေတဲ့နေကုံသွားလိမ့်မယ်နင်းဒါတိုင်းတဲအောင်မယ်ဒါမသွားလို့မရဘူးဒါခုံသွားအောင်မယ်နောက်အပတ်ဆိုရင်ရုပ်ပိုင်ကိုစင်ရလိမ့်မယ်ရုပ်ပိုင်ဘုရားဒီလောက်နဲ့နင်းနေအဲ့ဒါကိုဒီစုဒီပရိသင်တဲ့အစွမ်းအပြင်သက်တော်တွေကလေပဲနေကြတာစီမပြီးဘူးလေဒီမှာအကြုံရှိနေလေအကြုံရှိရင်အနာအကျိုးရုံနဲ့ပေါ်လိုက်နောက်တစ်ဘောဖြစ်လိုက်စေလိုက်အဲ့ဒီလိုမွေးစေဟုတ်တယ်နော်အဲ့ဒီလိုရုံနဲ့အစဉ်ဖြစ်ပြပြီးတော့သွန်းနေတာကိုစံတရားလေပတ်နေတယ်အဲ့လိုခေါ်တယ်အဲ့ဒီစာပေကပါဝဲထာစကမင်းဝါဆိုလို့ဟောပရိစ္ဆေသမုပ္ပါဆွဲဝဲနေတဲ့လုံးနေကြတာနော်အဲ့ဒါသတိထားဘာကြောင့်အဲ့လိုလုပ်တယ်ဆိုဟောစာပေမှာပါထာစကမင်းဝါတဲ့ယထာလေးပြီးတော့လေတန်တရားလေးတွေဆိုတာဟုတ်တယ်မွေးရင်စေတယ်စေရင်ပြန်မွေးတယ်အကြောင်းမကင်းအကျိုးဖြစ်တယ်ဒီလိုသွားနေတာအဲ့ဒီလိုမျိုးတန်တရားလေပတ်တယ်ဆိုတာအဲ့လေပတ်ပြီးတော့သွားနေတာဒီပုဂ္ဂိုလ်တွေဟာခန္ဓာတွေ့ကဲနေတဲ့သမုဒိယသစ္စာတဏှာရှိနေတဲ့ဘဝတော့မပြတ်ဘူးအဲ့ဒါရထဆက်ကမင်းွားပဲအမြဲတမ်းဟိုလှေးပြီးလို့အဝိုင်းကြီးလေပဲနေတာအဲ့ဒီကဟိုတဏှာကိုဖျက်ပြီးတော့အဝိဇ္ဇာကိုဖျက်ပြီးတော့ထောက်ထွက်ရမယ်ဒါမှသံဃာကလွတ်မြောက်မယ်မဟုတ်မွေးစေစရင်ကတော့မလွတ်ဘူးအဲ့ဒီမွေးစေစရင်မှာတကယ်တွေ့လို့သတ္တဝါတွေကစံတရားမလေနေကြတာတော်တော်လေးကိုရှင်းရှင်းလင်းလင်းစာပေကတော့ပြောတယ်ဒါပေမဲ့ဒီနေ့ပါလေမရဏုတတိစဒုက္ခသေရှင်၄မျိုးသေရှင်ဘယ်နှမျိုးရှိလဲ၄မျိုးပါပဲအဲ့ပြောရမယ်အဘိဓမ္မာသင်မှာတယ်ဆိုပြီးတော့မပြောရတော့မရဘူးဝိသေရှင်၄မျိုးရှိတယ်အာယုခယအဲ့ဒါကိုဘာစာပေကတော့ဖွင့်ပြတယ်ထိုဘဝ၌ပိုင်းခြားအဲ့တော့စတ္တံကုန်၍သေရှင်ရှင်းလေးဟုတ်တယ်နော်ထိုဘဝမှာစတ္တံဆိုတာရှိတယ်လေလေးစင်နေဖို့ကံပါတယ်ငါစင်နေဖို့ကံပါတယ်တချို့ကငယ်လေးနဲ့စက်20ပိုင်းခြားလေးပါတယ်လေအဲ့ဒီကုန်ပြီးတော့သေတာအဲ့ဒါကဘာခေါ်လဲအာယုခယဟုတ်တယ်လေတဲ့တော်ငယ်လေးစီနေကြတာပဲလေအာယုခယလို့ခေါ်စတ္တံဒီပုဂ္ဂိုလ်တွေတက်ဘလောက်ပါလို့သိလားသိပါဘူးဗျာမသိဘူးလေဒီတိုင်းတွန်းနေကြတာပဲဟုတ်တယ်နော်မှန်ပါဗျာဒါမဲ့သေမေအချိန်မှာဒီမဏိမှာပြထားသေးတယ်တို့သေရှင်တော့တဘာဘာဖြင့်သေကုန်သောသတ္တဝါတို့အားသေခာနိကာလ၌အလာသေးတယ်သုတိစီတော့ကြမယ်သေတော့သေရမယ်ဒါမဲ့သေခာနိကာလ၌တဲ့ဗါလေကမ္မနမိတ်ဂတိနမိတ်သုံးမျိုးတို့တွင်တဘာဘာသည်ရှင်မြေဖြစ်၏အဲ့ဒါပြည့်စုံနောက်ပြောမယ်နောက်အောက်ကပါပြောလိုက်မယ်တိကုသိုလ်အကုသိုလ်ဇနကကံများကိုကံနမိတ်ကံအာယုံဟုခေါ်သည်နှစ်ကုသိုလ်အကုသိုလ်ကံမြောက်ကြောင်းဖြစ်သောကြောင့်ကံစားသောအလှဝတ္ထုအလှခံပုဂ္ဂိုလ်ပန်ထီတကွန်ကုက္ကစသည်အဖြစ်၎င်းဇဲအဲသောသတ္တဝါဤခိုးအဲသောဝတ္ထုလက်နဲ့လှေမြလန်ဓာသေနဲ့စသည်မြသည်၎င်းကံမနမိတ်မီတော်တော်လေးသိချတယ်အဲ့ဒါသင်ထားရင်ဒီရှိဆိုတာဘလို့အာယုံပြုပြီးသိမဆိုတာသိနေသုံးလာယဂတိ၌ရခံစားအဲသောနေသမီးဘုံပြီးမှန်ပရိသာပင်စသည်၎င်းငရေအိုးငရေထိန်ငရေမိလံခွေနေကြီးစသည်မြသည်၎င်းဂတိနမိတ်မီဟုတ်တယ်ခွင်းတို့စာပေကရှိတယ်သတ္တဝါတယောက်သေမေလို့ဆိုရင်ဒီကံမနမိတ်ဂတိနမိတ်တစ်ခုလာရအဲ့လိုမလာပြီသေလို့ကိုမရဘူးနောက်ဘဝရှိတဲ့ပုဂ္ဂိုလ်ပြောတာနော်တို့ယဟန္တာတွေပြောတာမဟုတ်ဘူးနော်ယဟန်တွေမှာနောက်ဘဝမရှိဘူးဆက်ဆက်မှုမရှိဘူးဒါထင်စရာမလိုဘူးဒီလူတွေမှာနောက်ဘဝရှိတဲ့အတွက်သေမင်းအရှင်ကြားရင်အရင်သေလို့မရဘူးနောက်ဆုံးစာပေကဘယ်လောက်ထိမိဆိုလဲဆိုရင်
yin later go, become Temat in light. To gene to light. Pala Simiam Ligi. What do you know? Simiam. Oh, Dickaso, Bunquilla. Oh, he got the mule. Dickaso, Lily. Bonely in the Munoquilla. Was of Swabili. Balamiamly. Simian Abiano. Davi me, Balawe, Miam, Balawe, ne, the Camaname, Gadiname, a cuckoo, Matimbedo, Matthew. Bajamazile, I did not the cuckoo, Chambi, Zema, Nawama, Eddie, Name Aliozo, Can Aliozo. Union bomb, oh. How do you know? Mobile Union bomb, lay. Era Biora. Mabona Mule, who young and poor water did lade. Can maname goody. A pretty much thing you think, Dilo, Siciara. You burn a lom levuli. How do you know? This said Wadima. When you go to your man, Diana Nijare Poguri. When you play tiny day, how do you know? You are G, who long digan, Talado, say canning digan, you pay me. No? That the mat, Samana Kudule, Bakudo, the Masamana, Kudu Punyaglia, Sebadi, Para Punji think Hebiro. The girl, payment, you pay me the honey. Pay the can the Kuja Lali. The located can Jaulavi. Maybe the Woodima can maname Punyiga de Ahon, the Lulu, Yana Repokodiga, Nani the Lulu, Didido. Era Bakole. Kama Namay. Did the main Sudish in Sudilime? How do you know? Did Diana needed Kudo can the main Sudish Sudi. Sudi and Bebuma Pimulation Pialo Meme. Bebuma Pimule. Nebon, Nebi Shouter, Lubuntabo. So what do you know? Daga Kamakudo Chilole? Bema Pinale. Luma Zolagan, Nepie, shout him out, Digan Ajubi, Shinani. Dikamanamiga, how do you know? Chico, she may, Kamaname look for arrow. Now to who she did it, Gadinami Grisuraga, who Toyame, Hunagabio, the Lucime Boa, Ameo, when you, Bolotina Leslie, Ni Vido Cablani. Saint Lotinare Era Bacole, Gadi, no more never saw it, ne Yagan, never made Era Tinaraji. A Punism, a Diashi era. Oh, ma, takes I Angela or Maso, Piga Masole. The Hujoma and the Wuhodi. What is the Hujoma? Maso, the Salom Soloda. Saga Yahana. Yeah. If you would like Nafido, Sidum Kong, feel quality. That was your hand looked like it. Feel that was the salon located. The Akudu Ganjia do a message tenderly. A thing Hanino Valley. Ha, may quit a like own, mean out the minute like or to look to Yora. Hurry. It about homeless, good in your comino. Who did you put you to? Who's a bit in and times in by back home? A goodie, why a goodie? May you quitting a year mean as we any Hanasudi Bezom Libio, a believe. How do you live? So what do you know? So may Era o Sayahanga Limalo. We need to open the capitine. We need to open the capitine, open and you got it. There are Mahazidi, who do the Mahazidima? Eddie, a fee or young zombie or a fee go 10 to be a fee to Edima Mahazidima. Thank you, Barry. To blade it. Eddie Bellu de Kudo can, Pisupan can Yalaidane. Eddie Musui Babodra. Hey. Sa people only whom Minty Lani do. Nesmini Lani do, Eratinale. Nesmini Tinale do. Ah, Sayanga Yanagazi, Hangafi, Namibian Govi, at the Lasso Tovi. How dare it? It's to the home Pinaloli. How do you know?
သူတော်ကောင်းအမိများမလွယ်ဘူးနော်အဲ့ဒါပဲအဲ့ဒါကိုဘာခေါ်မလဲဂတိနမိတ်ဟာအဲ့ဒီဂတိနမိတ်ဆိုနေနေပြဖြစ်တော့တာဗောနေသမီးကြီးဟောလာနေပြီဆိုတာအဲ့ဒါပဲခွင်းတို့စာပေကဒါဆိုရင်ဒီစတိထားရဒီလိုစေမျိုးတွေနော်အခုခွန်ကြီးပြောခဲ့ပြီနော်စေမျိုးတွေနော်စေမျိုးတွေဆိုရင်ဒါဂတိနမိတ်တွေမလာတော့ဘူးလားလာမယ်ဒါမဲ့တခုတော့ပြောရှင်တယ်မရဏသန္တာဇောလို့ရှိတယ်အဲ့ဒီမှာဘာမှလုပ်လို့မရတော့ဘူးတော့ငါရှက်အဲ့ဒါဆိုပြီးပြီအဲ့ဒီနမိတ်တော့ဘယ်လိုမှပြောင်းလို့မရဘူးအခုနာကဥစ္စာကမရဏသန္တာဇောမရောက်သေးဘူးနော်အဲ့ဒါလည်းသိထားဖို့လို့သေးတယ်စာပေကတိကျတယ်ဟိုမရဏသန္တာဇောလို့ငါရှက်ရှိတယ်ခဏကြီးတော့မစိုးဘူးအဲ့ဒီရှိမှကျတော့ဘယ်လိုဘယ်ပုဂ္ဂိုလ်မှလုပ်လို့မရတော့ဘူးအခုမရဏသန္တာဇောကမကြသေးတော့ဂျာမှာရခံနေနဲ့ပြုံးပြလို့ရတယ်အဲ့ဒါဆိုရင်ခွန်ကြီးတို့သက်သာခွင့်ရတာရှိပြီအခုတရားနာထားတဲ့ပုဂ္ဂိုလ်တွေနေကိုကအယူလေးတင်းဆောင်ပြီးလို့အဆွေလန်းတစ်ခုနဲ့တစ်ခုခုနမိတ်ဆိုးတစ်ခုပေါ်လာရင်ဟာငါအဒါမျိုးပေါ်လာရင်တော့ငါလာရကလေးမကောင်းနိုင်တော့ဘူးနေကုသိုလ်ဖက်ကိုပြောင်းလို့ရတာရှိတယ်နားလေနော်ဟိုဘေးကပုဂ္ဂိုလ်သတိပေးတာကအခုနာကဟိုစာယဟန္တာကအလှလို့ပြတာကတမျိုးနော်အဲ့ဒါအစီမရှိလို့နော်ခွန်ကြီးခုနကပြောတော့နားလေနော်ဟိုအဲ့ဒီယဟန္တာမှာအဖေကအစီရောမရှိဘူးလေသူကတစ်စက်လုံးမဆိုးလုပ်လာတဲ့ပုဂ္ဂိုလ်အခုတရားနာထားတဲ့ပုဂ္ဂိုလ်မှာအစီရှိတယ်နော်နင်းနေဟိုနင်းနေတင်းဆောင်လို့ဟိုစာယုံအာယုံသမီးအာယုံနဲ့နင်းနေတင်းဆောင်ပြီးလို့ဟိုနမိတ်တခုအဆိုးပေါ်လာရင်ဟာငါလာရကလေးမကောင်းနိုင်ဘူးငါဘာအောက်ွက်ရရှိလေအုံနာကလို့ဝိပဿနာလေးတွေတရားအာယုံပြောင်းလို့ရသေးတယ်နော်အဲ့ဒါကြောင့်တချို့ကပြောတယ်သေခါနိမိတ်ဆွေကောင်းလို့တယ်ဒီလိုပြောတယ်သေခါနိဟိုကုသိုလ်အတွက်ပေါ်ပေးအောင်အဲ့ဒါပြောတာမိတ်ဆွေကောင်းလို့တယ်ဒီလိုပြောတာဟုတ်တယ်နော်အဲ့ဒါနင်းနောက်တစ်ခုသတိပေးရှင်သေးတယ်အမိဖားတဲ့ဆွေမျိုးတဲ့ကိုရင်းနှီးတဲ့ပုဂ္ဂိုလ်တွေသေမေးဆေးဆေးမှာစိတ်မကောင်းတဲ့မျက်နှာလေးနဲ့သွားမပြန်နဲ့မျက်ရည်လေးနဲ့သွားပြီးစမလုံးနဲ့ဟိုပုဂ္ဂိုလ်တွေနင်းနေဆွေလို့ဟိုစိတ်မကောင်းဝင်သွားရင်ဟိုအပေတွန်းချသလိုလည်းဖြစ်သွားနိုင်တယ်နော်ဖွင့်ပြတော့နားလေပါတယ်နော်သောလိနော်တော်ပြီးတော့သောမလုံးနဲ့အပိစကားပေါ့ဒီလိုရှိတဲ့ကုသိုလ်လေးကတော့ပေါ်လိုက်အောင်ကိုလုထားတဲ့အဲ့ဒါလေးသတိပေးရမယ်ဒါမိတ်ဆွေကောင်းလို့ခေါ်တယ်အဲ့ဒါကိုအခုဘုန်းကြီးပြောလို့ကဒီလောက်တရားနာထားတဲ့ပုဂ္ဂိုလ်တွေဘာမှကြခံမလို့ဘူးအဲ့ဒါပြောလို့တာဘုန်းကြီးပြောလို့တာကအခုဒီတရားနာထားတဲ့ပုဂ္ဂိုလ်အမြဲတမ်းဆွေးနေတယ်ပေါ့ကြခံမလို့ဘူးနင်းနဲ့အယူစားလေးနဲ့အဆွေးလေးနဲ့တခုနဲ့တင်းဆောင်ပြီးတော့နမိတ်တစ်ခုမကောင်းဒီမှာကံမနမိတ်အခုပေါ်လာကိုယ့်ကိုပြောင်းပေးဘုန်းကြီးပြောတော့နားလေနော်ဟိုမရဏသန္တာဇောမှာဆိုရင်ဘာမှလုပ်လို့မရဘူးနော်ဒီကြခံမှာလုပ်လို့ရသေးတယ်ဟိုမှာငရေခွေးတွေလာတာတော့ပန်းလူတွေကုသိုလ်လေးတစ်ခုနဲ့ပြောင်းလို့မရဘူးလားမဘုန်းကြီးတို့ရောင်းသိနေတာတဲ့သိကျဆိုတာဘုန်းကြီးတို့စာမွေးဖြေဖို့တဲ့သိနေတာမဟုတ်ဘူးအကုန်လုံးသိရှင်းဆက်ရောက်လာအောင်မယ်ဒီပုဂ္ဂိုလ်တွေကမသိမဲပုဂ္ဂိုလ်ပါလာပြောအကုန်လုံးသိမျိုးတွေရှင်းလေးပဲအဲ့ဒီသေမျိုးတွေဟာသေတဲ့ချိန်မှာမသေခင်ပါလေကံမနမိတ်ဂတိနမိတ်ဟုတ်တယ်နော်ထင်ပြီးမှသေမယ်လို့ပြောတယ်နော်ဥပ္ပညလည်းမသေခင်ဒီလိုမျိုးလို့နေမှာတော့ဟာနမိတ်လေးတခုထင်လာတဲ့အကောင်နမိတ်ရှိမယ်အဆိုးနမိတ်ရှိမယ်ဟုတ်တယ်နော်အဲ့ဒီချိန်မှာကိုကစီစားလိုက်ဟာမကောင်းတဲ့ငရေမိတယ်ဟိုဟာတယ်ငါတော့သွားရကြတယ်မကောင်းတော့ဘူးစေအဲ့ဒါစိတ်ကိုနင်းနေအခုတရားနာထားတာလေဟုတ်တယ်နော်ကိုကုသိုလ်အမြင်နဲ့အဲ့ဒါပြောင်းပြီးရင်ဟိုမှာငါယဟန်ကအကူနဲ့ပြောင်းပေးတာနော်ဒီတရားနာထားတဲ့နင်းနေတရားဆွေးနေမှုရှိတဲ့ကိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကကိုယ့်ဟာကိုပြောင်းလို့မရနိုင်ဘူးလားဒါပဲကိုယ့်ဟာကိုပြောင်းတတ်အောင်လေ့ကျင့်မဟုတ်ဆိုရင်မလွယ်ဘူးနော်ဘယ်သူမှညာမှာမဟုတ်ဘူးနော်ဒီကံမနဲ့မဲ့ဂတိနမိတ်ဟာမကောင်းတခုကြားရလိုက်လို့မရဘူးအဆိုးဆိုရင်တော့သွားမှာပဲဘေးလေးပုံဟုတ်တယ်လေ
သူဘုံနဲ့ကဲနဲ့လာတော့ဘုန်းကြီးပြောတော့နားလေတယ်နော်အခုဒီလိုလုတ်တောင်းစင်နေတာဒါဒီကမဟုတ်ဘူးအာယုခရကမခရဥပ္ပစေတကအဲ့ဒီဆိုရင်စာမွေးဖြေလဲအောင်ပါတယ်ဘုန်းကြီးပြောကစာမွေးလို့အောင်တယ်အခုအစေတဲဖို့တော့မလွယ်ဘူးနော်အခုဒီပုဂ္ဂိုလ်တွေကမစေမေပုဂ္ဂိုလ်ပါလားပါဘူးဗျအကုန်လုံးစေမျိုးဘာမျိုးအဲ့ဒီစေမျိုးဟာမစေခင်စေခါနင်းစစ်စစ်ဘာထင်လာမယ်ကံကိုလုခဲ့တဲ့ကံတစ်ခုကြောက်လာမယ်ကုသိုလ်ကံတော်၎င်းအကုသိုလ်ကံတော်၎င်းကမ္မနမိတ်ကိုလုခဲ့တဲ့အကုသိုလ်ဆိုရင်လေကြက်လေလင်းလေလိသလိုဟုတ်တယ်နော်လူကိုလိန်လေလိန်သလိုဒီတိုင်းမသိခင်လိန်နေမယ်တတိယအယေသမားဆိုရင်လေအယေဆောင်နေသလိုလိုအယေသမားတွေလည်းရှိတယ်လေဟုတ်တယ်နော်အဲ့ဒီကိုအယေဆောင်နေသလိုလိုအဲ့ဒါဘာခေါ်လဲကမ္မနမိတ်အခုဘုန်းကြီးတို့ဒီမှာတရားနာနေသလိုလိုတရားထုတ်နေသလိုတရားဆွေးနေသလိုလိုအဲ့ဆွေးအခုထင်လာလိမ့်မယ်ဟုတ်တယ်နော်ကိုစရှင်ပြူတဲ့အာယုံစေအာယုံလည်းထင်လာလိမ့်မယ်အဲ့ဒါကိုဘာခေါ်လဲကမ္မနိမိတ်အဲ့ဒါဆိုဘုန်းကြီးတို့ကတရားနာတဲ့ပုဂ္ဂိုလ်ဆိုတော့မသိနိုင်ဘူးလားကိုနမိတ်ထင်လာရင်ပါလေအကောင်လားဆိုလားငါလာမဲ့ဂရိယာကောင်းလားမကောင်းလားဆိုသိနိုင်ဒါအဘိဓမ္မာသင်ကျူဘုန်းကြီးပြောနေတာစာမဖို့အောင်ဖွက်တဲ့သင်တာမဟုတ်ဘူးဒါဆိုရင်အဲ့ဒီနေပေါ်အသိရှိတဲ့ပုဂ္ဂိုလ်ဟာမကောင်းတဲ့ကံမနမိတ်လာရင်ကောင်းတဲ့ဖက်ကိုမပြောင်းရဘူးလားဟုတ်တယ်နော်ပြောင်းနေရမယ်နော်ဟိုဘေးနာကသတိပေးမှမဟုတ်ဘူးနော်ဘုန်းကြီးကပြောနေတာကဘေးနာကသတိပေးတယ်ဆိုတော့ဘာမှအသိမရှိတဲ့ပုဂ္ဂိုလ်ကြတော့ဟေးစောက်ကိုရှင်ပြူတာလည်းအတွက်ပေါ်လိုက်ဦးဟမ်မြင်မကထင်ခင်းတာရှိတယ်အဲ့ဒါလည်းအတွက်ပေါ်လိုက်ဦးဝါဆိုတဲ့ကထားလေမင်းအဲ့ဒါဒီနေ့သတိရလိုက်ပါအောင်ဆိုတာဟိုအသိနေအာနေတဲ့ပုဂ္ဂိုလ်တော့သတိပေးဖို့လိုတယ်တော့နင်းနေဘူးတရားလေးနားထားတယ်နမိတ်တွေဘာတွေကိုသိထားတဲ့ပုဂ္ဂိုလ်ကကိုယ့်ကိုပြောင်းလို့မရနိုင်ဘူးလားရနိုင်တယ်နော်သူများကိုတော့မလိုဘူးနော်ဒါသိရှိလို့အဲ့ဒါဝမ်းမြောက်เสียကြီးဘုန်းကြီးတော့အဘိဓမ္မာသင်တယ်ဆိုတာအဲ့ဒါပြောတာဘုန်းကြီးတစ္ဆာမဟုတ်ဘုရားမသင်ဘူးဆိုအဲ့ဒါပြောတာဒါမဲ့ဒီတိုင်းသင်လဲအောင်ပါတယ်သိရှိမယ်မျိုးရှိတယ်၄မျိုးအဲ့ဒါပြမယ်ကံမအဲ့ဒါဆိုအောင်ပါတယ်စာမွေးလေးဒါဘုန်းကြီးကတော့စာမွေးအောင်ဖို့ဥစ္စာမပေးဘူးအစီတဲအောင်အနေတဲအောင်တရားဒါဥစ္စာပြပြောနေတာဘူးတဲ့ကိုနမိတ်ကိုပြောင်းလို့မရဘူးလားပြောသိတယ်လေဘုန်းကြီးပြောင်းလို့မရတဲ့အရှင်ကိုလည်းပြောပြီးပြီနော်ပြောင်းလို့မရတဲ့အရှင်ပါလေမရဏသန္တာဇောငါရှက်လာလိမ့်မယ်ခုနှစ်ဇောတော့ခုနှစ်ရှက်တော့မစောဘူးအဲ့ဒီရှင်မှာသေခါနေအဲ့ဒီရှင်မှာဘာမလုပ်နဲ့တော့ရတော့ဒီကြခံကကာလတာရှိပြီးတော့မင်းမြော့နေတဲ့ရှင်မှာငရေခွေတယ်မြင်ရှင်မင်းအိုးမနဲ့ပြင်းနေထားတယ်မြင်ရှင်မင်းမယ်ဟုတ်တယ်နော်ဟိုဥပဒကပါလေဟိုသတိပဋ္ဌာန်သုတ်ကိုဟောလို့နေထလျှောက်စင်းဆိုင်လာလို့ပြောတယ်လေဟာခဏနားကြပါအောင်ခဏနေကြပါအောင်ဒီလိုတားတာလေဟောခဏနေမှလိုက်မယ်လေဒီမှာတရားနာနေတယ်လေအဲ့ဒါမျိုးတွေဟုတ်တယ်နေပြကနေထတွေမြင်နေပြီအဲ့ဒါဆိုရင်ဘုန်းကြီးတို့အခုအဘိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်တွေကဲစေခါနေပြောလို့မရဘူးနော်ပုထုဇဉ်ဂတိလေကိုကအကောင့်တော့လုံးနေနောက်စေခါနေတစ်ခုခုဝင်လိုက်အဲ့ဒါဘုန်းကြီးတို့စာပေကရှိတယ်မယ်လိကမင်းဖျားဆိုတာတော်ကုသိုလ်မတော်လုပ်တယ်နော်ဖျားဖက်ကနေတယ်နော်ဟမ်ဒါပေမဲ့ तू ဘာမှမဟုတ်ဒီအဲ့ဒီအကုသိုလ်ခွေယေရှုခန်းထဲမှာခွေနဲ့အနေနဲ့ဟောက်ပြန်ရှင်နဲ့စေရောက်တယ်လေရောက်တော့ဟိုရှင်မြင်ကလည်းဟိုကောသလမင်းဆိုတာလေအဲ့ဒီညံနေတဲ့ပုဂ္ဂိုလ်တော်လေးစာပေကလည်းဘုန်းကြီးစာပေကလည်းတော်မျိုးသူကရှင်မြင်ကတော့မြင်လိုက်တယ်လေမြင်တော့လေသူကလည်းဟာဒီခန်းထဲဝင်ရင်မင်းကြီးဒီလိုပဲမြင်တတ်တယ်ဩလိမ့်နေလေသူရဲ့အပြစ်ကိုဖုံးကွေရှင်လို့လေအဲ့ဒီရှင်မြင်ကိုဆိုနေတယ်အရှင်မင်းကြီးဝင်ချင်းလည်းမြင်တယ်လေရှင်မြင်ကလည်းဟုတ်တယ်ပို့တော့ထင်နေသူဝင်လိုက်တယ်မင်းလည်းကစားပါဟာအရှင်မင်းကြီးစိတ်မနဲ့ဖောက်ပြန်နေပြီဟာရှင်မြင်ကဟုတ်တယ်ဒီခက်တဲ့ဝင်ဒီလိုမြင်နေတင်တယ်ဒါသူလက်ခံသွားပြီဒါမဲ့တော့အကုသကမနေဘူးနော်မင်းလည်းကတော့
သူလုပ်ခဲ့တဲ့ဟိုရှင်ပြန်ကိုလင်ခဲ့တဲ့သေခါနီအဲ့ဒါကြောင့်အဝိဇ္ဇမခொနေစွာဖြစ်တယ်လို့ပြောဟာဘလို့ဟာတွေလေတာသဘောပေါက်နားထောင်တော့ဒါမှကုသိုလ်ရှိလို့ကုသိုလ်ကံကတော်တော်အားကောင်းလို့ခொနေပြခင်ရတယ်သဘောပေါက်နားထောင်တော့ကုသိုလ်တော်တော်ကုသိုလ်လုပ်တာနော်ဒါမှသေခါနီနဲ့တခုခုတင်းဆောင်လိုက်တာနဲ့မလွယ်ဘူးနော်ဇနာကကံဟုတ်တယ်နော်ဥပထမအဲ့ဒါကံနေသေးမှာဇီခာနိအခုနာကပြောသလိုဒီကံမနမိတ်ဂတိနမိတ်တစ်ခုခုထင်လာရင်နှစ်ခုမြောက်ဘဝမှာဇနာကသတိရှိတဲ့ကံကမခုံကြိုးပေးလိုက်ပြီဒါဆိုကောင်းမှုကုသိုလ်ကံတွေဟာသူပေးခွင့်မရတော့ဘူးဒါမဲ့ကုသိုလ်ကံရှင်ဖြစ်လို့တို့အဝီစီးမှာတမ9ရက်ပေးတယ်ဟုတ်တယ်နော်ကုသိုလ်ကံဟာအရှုံးမရှိဘူးနော်အဲ့ဒါမှပြောတာအခုဘုန်းကြီးပြောသလိုဆိုရင်အဲ့ဒါအကုန်လုံးပုံကိုယ်တွေသတိထားသင်းတယ်ဇေခါနိတစ်ခုခုအကုသိုလ်ကံမနမိတ်တစ်ခုထင်လာရင်တော့မလွယ်ဘူးလို့ပြောတာအဲ့ဒါကြောင့်ကိုယ်တိုင်ဟိုမယ်လိကကတော့မပြောင်းတော့ဘူးထင်တယ်သူဘူးစရတော့ရလောက်ဒါတော့ရှိမှမဟုတ်ဘူးလေအဲ့ဒါကြောင့်ဖျားတာတော့ထင်တယ်ဘုန်းကြီးကတော့ဒါဘုန်းကြီးယူဆပြောတာပါဟုတ်တယ်နော်ဒီခုတရားနာတဲ့ပုဂ္ဂိုလ်ကဟိုမရဏသန္တာဆုံးမှာပြောင်းလို့မရဘူးလို့ဘုန်းကြီးပြောတာနော်ဒီကြားကာလမှာဟိုမကောင်းတဲ့နမိတ်တခုထင်လာရင်မကောင်းတဲ့ကံတခုကြားရောက်လာရင်မကောင်းတဲ့ဂတိနမိတ်တခုကြားရောက်လာရင်ဟာငါလာရဂတိတော့မကောင်းနိုင်ဘူးအဲ့ဒါကြောင့်ဒီဖက်ကိုကုသိုလ်ဖက်ကိုတရားနာတဲ့ကုသိုလ်တရားပြောင်းယူလို့ရမလားအဲ့ဒါပဲတရားနာကြအဲ့ဒါပဲပြောင်းလို့ရတယ်ဟုတ်တယ်နော်ကိုယ့်ဟာကိုပြောင်းတဲ့ရမယ်ဒီလူတွေအကုန်လုံးစေမျိုးတွေပဲတရားနာတဲ့ပုဂ္ဂိုလ်တွေဒါကြောင့်နင်းနေစတိထားမယ်ဘုန်းကြီးပြောတာကောင်းမှနင်းနေဆွေးထားနော်ဒါအရေးကြီးစေခါနေအရေးကြီးတယ်ဒါအရေးကြီးတာဒါကောင်းမှနင်းနေဆွေးထားအဲ့ဒါကြောင့်ဘုန်းကြီးပြောတော့တာကအမြဲတမ်းကုသိုလ်အာစိနကံဖြစ်နေအောင်ဘာဝနာတစ်ခုခုလက်ကင်ထားကြပါဟုတ်တယ်နော်အဲ့ဒီအာစိနကံကလည်းအာသနကံကိုကြည်စုပြုတယ်လေအဲ့ဒါလိုဖြစ်အောင်အကုန်လုံးစေမျိုးတွေဖြစ်လို့ပြောနေရတာသတိပေးတယ်ဆိုတာစေမျိုးတွေဖြစ်လို့စေနှင်းတန်းအောင်အဲ့ဒါဆိုရင်အာယုခယထိုဘဝ၌ပိုင်းခြားအဲ့သောဇတ္တံကုံရည်ရှိကံဘလောက်နေဖို့ကံပါလေပြောကြစမ်းမစည်းပါဗျာပြီသူစည်းနိုင်မလဲမစည်းနိုင်ဘူးလေကိုယ်ကံပိုင်းခြားကဘလောက်ပါမှန်းမသိတာကြီးဟမ်ဟာမနေ့ပြင်နှိုးလို့မရတော့ဘူးဟာသေသွားပြီဒါမျိုးမရှိဘူးလားဒါဆိုခဏလေးပြီလေအာယုခယတက်တန်းကုန်လေသိနိုင်တယ်မှန်တယ်နော်တက်တန်းကုန်လို့ဘာဖြစ်နေလဲသိနိုင်တယ်ဘယ်ဆက်ဘေးရွေမှာဘလို့တရားမလို့ဘလို့ပြောလို့မရဘူးလေဩဇီဝိတံပယတိကာလောဇဒေဟနိခေပဂတိဟမ်လောက်ဒူလိုလာတာလေဆက်အရွေဘေးရွေဘေးယောဂမသိဘူးလေအဲ့တော့ဝိသုရိမေတ္တမှာလာအာယုခရလေးရှိတယ်နော်သတိထားဟိုသင်နေတာတဲ့သေရှင်းကိုကိုယ်စီရှင်းကိုနိုင်လောင်သင်နေတာကံမခေယပဋိဇဉ်တွေကံစွမ်းကုန်ရည်ဒီဒါအာယုခရကစက်တန်းဟုတ်တယ်နော်ဒီမှာကံမခေယကပါလေအခုနာကကံဒီအာယုခရကစက်တန်းဟုတ်တယ်နော်ဒီစက်တန်းကုန်လေးစီတာရှိတယ်အခုဘယ်စက်တန်းဘလို့ပြောလေ85နှစ်တည်းအဲ့ဒါရေဝင်ရတွေ့တာလေပြောတော့မရဘူးဒါကံကပဋိဇဉ်တွေကံစွမ်းကုန်ရည်ဒါလေးပြောတော့မရဘူးဟုတ်တယ်လေဒီလိုစက်တန်း85နှစ်တန်းရှိတယ်ဟုတ်တယ်လေ85နှစ်တန်းမှာ85နှစ်နဲ့သိရင်ပါလေစက်တန်းကုန်ရည်ကံမခရပဋိဇဉ်တွေကံစွမ်းကုန်ရည်စီရှင်ကံဆိုတာပါလေကိုလုခဲ့တဲ့ကံကုသိုလ်ကံအကုသိုလ်ကံဘုန်းကြီးတို့ဟိုကံမိုက်မှာသင်ခဲ့ပြီနော်ဇနကံဥပထဘကံဥပပီလိကကံဥပကာရကကံ
ဒီလိုသင်ခဲ့တယ်နော်အဲ့ဒါကတစ်ခုခုကြားဦးလာရင်ပဋိသန္ဓေကံစွမ်းပုံရွေးလေးသိရှင်လေးမျိုးထဲမှာအဲ့ဒါသတိထားအစက်ကုံစက်တန်းကုံလေးသိနိုင်ကမ္မခရပဋိသန္ဓေကံကုံလိုလေးမို့လေဘယ်သူမှကုသကံကဘလောက်ပါနေရမှမသိတာကြီးအဲ့ဒါကြောင့်ပြောတာဘာမှမမြင်တဲ့လောကကြီးဘာမှအဓိပ္ပာယ်မရှိတဲ့လောကကြီးဆိုတော့အဲ့ဒါမြင်နေရမှာအဲ့ဒါပဲသိရှင်းဆိုတာအပြည့်ကြီးပြတ်တာလေခဏပြတ်ပပေနာပြတ်ခဏပင်မရဏပင်အဲ့လိုရှိတဲ့စာပေကဒီအပြည့်မှလင်းဆုံးတာပြောတယ်ဥပယခရအစတံကံဇွန်းနှစ်ပါးပုံ၍သိရှင်းဟုတ်တယ်လေစတံကုံလေးသိနိုင်တယ်ကံကုံလို့လေးသိနိုင်တယ်အစတံနဲ့ကံဇွန်းနှစ်ပါးပုံ၍လေးသိနိုင်တယ်ဟုတ်တယ်နော်သိရှင်းကရှင်မရွေးကြာရောက်နိုင်တယ်ဒီလိုတွဲထားမှာဒီမရဏုပ္ပတိစဒုက္ခဆင်လိုက်တာနဲ့ကိုယ်ခန္ဓာကြီးကိုစိတ်မရှာရဘူးဆိုတာအဲ့ဒီအတွေ့လေးနည်းနည်းဝင်ကြပါဦးနောက်တော့ဥပ္ပစေတကတဲ့ဥပ္ပစေတကဆိုတာဘာလဲကံဆိုးဖြဲ၍လက်တလို့စီရှင်ဟိုလင်းပြကြတာတွေကားမှောက်တာတွေဆိုင်ကတိုက်ပြီးတော့ဈေးတာတွေအများကြီးနော်ဟိုဆွေကြိုးပြက်ပြီးတော့ဈေးတာတွေလက်တလို့ဈေးတာတွေအဲ့ဒါလည်းထိယူရတယ်ဒီကံဆိုးဖြဲ၍လက်တလို့စီရှင်ဟုတ်တယ်လေအဲ့တော့ဗုဒ္ဓစာပေအတိုင်းဆိုရင်သိရှင်းဘယ်နှမျိုးရှိလဲ၄မျိုးဒီလိုမှာသိရှင်း၄မျိုးရှိနေတယ်ဘာသိရှင်းနဲ့သိမလို့ဘယ်သူပြောနိုင်လဲမပြောနိုင်ဘူးဥပ္ပစေတကံနဲ့သိရင်လေသိမှာပဲအဲ့ဒါပြောအဲ့ဒီသိရှင်းတစ်မျိုးမျိုးနဲ့ဒီခန္ဓာကိုဆက်ရောက်ပြီးတော့သိရတဲ့အချိန်မှာအဓိကတော့မသိခင်ဒီနမိတ်ကံမနမိတ်ဂတိနမိတ်ကိုအကောင်းရဖို့လို့ကုသိုလ်ကံမနမိတ်ကဘာနမိတ်လာရမယ်ကုသိုလ်ကံမနမိတ်ဂတိနမိတ်တစ်ခုလာရမယ်အဲ့ဒီလိုမဟုတ်ဘဲနဲ့အကုသိုလ်ကံတစ်ခုကြောက်လာမယ်ကံမနမိတ်လာမယ်ဂတိနမိတ်ဆိုရင်လာရဂတိကောင်းမလားမကောင်းမလားပြေးလေးပုံပဲအဲ့ဒါကြောင့်သူဘုံသူကံသူကျိုးနဲ့သွားနေကြတယ်စက်တော်တွေကကံစီမံအတိုင်းခံနေရသောဘောဒီနော်စက်တော်တွေကဘာလဲကံစီမံအတိုင်းကောင်းတဲ့ဘုံဘောမကောင်းတဲ့ဘုံဘောကိုကံကစီမံရှင်းလေးပဲရှင်းလေးပဲလို့ပြောတာကောင်းတဲ့ကံမကောင်းတဲ့ကမကောင်းတဲ့ကံတွေကဘုံဘောကိုစီမံဟုတ်တယ်နော်အဲ့ဒီကံကလည်းဘာလို့စီမံခန္ဓာရှိလို့ဟုတ်တယ်နော်အဲ့ဒီကောင်းတဲ့ကံမကောင်းတဲ့ကံအပေလေးဘုံတွေသုခတိဘုံတွေဖြစ်ရတာပါလေခန္ဓာရှိလို့ကံစီမံလို့ရတာအဲ့ဒီခန္ဓာဖြစ်စဉ်ကိုလည်းတဏှာကမပြတ်အောင်အရှုပ်သမနဲ့တူတယ်ဘဝမပြတ်အောင်တဏှာကတာဝန်ယူတယ်မသတိထားအောင်ဘုန်းကြီးဒီနေ့ပြောတာပေါ့နေနားထောင်ဒီရထစကမိဝါဆိုတဲ့ဒီဘဝမပြတ်အောင်ယုံနဲ့စီမပြတ်အောင်တဏှာကတာဝန်ယူတယ်တဏှာယောတသယေဝအသေသဝိတဏှာယောတသယေဝတဏှာယအသေသဝိရာဂနိရောဓဥပါဒနာနိရောဓဆိုရင်ဒါပြည့်ပြီတဏှာရှိုးရင်အကုန်လုံးဘဝပါချုပ်သွားလိမ့်မယ်တဏှာရှိရင်ဘဝလာနားလည်နော်အဲ့ဒီဘဝတစ်ခုမှယုံနဲ့ပေါ်မြင်ဥစ္စာကိုအခုနကပြောတာကအာယုခေယကံမကံမနမိတ်ကံကဘဝဆိုးကောင်းကိုစီမံတယ်သတိထားတဏှာကဘဝမပြတ်ရအောင်အရှုကမလို့တာဝန်ယူတယ်အဲ့ဒီဘဝရှိနေလို့ယုံနဲ့ပေါ်နေဘဝကောင်းဆိုးကိုဘယ်သူကတာဝန်ယူလဲကံကိုလှုပ်ထားတဲ့ကုသိုလ်ကံအထာပဲရှင်းလေးအတော်မရှုံနဲ့ကံကိုအပြစ်မြင်လို့မရဘူးယုံနဲ့စီမဲ့ဒါမဲ့မကောင်းတဲ့ကံကမကောင်းညို့ပေးမယ်ကောင်းတဲ့ကံက
ဒါပဲဟုတ်တယ်နော်အဲ့လိုမျိုးသိထားရင်ဒီခန္ဓာကိုယ်ကြီးစိတ်ချမလားကြီးအာယုခယကမ္မခယဥပယခယဥပစ္စေတကတခုခုနဲ့သောကိုသွားမှာပဲစေကိုမွေးလာတဲ့ပုဂ္ဂိုလ်တိုင်းဟာမစေပဲလွတ်မလားအကုန်လုံးစေမျိုးမမြည်တဲ့ခန္ဓာကိုယ်ကြီးရထားပါလားအစုံမကြတဲ့ခန္ဓာကိုယ်ကြီးရထားပါလားဒီခန္ဓာကိုယ်ကြီးကမွေးစေနောက်လာလဲမွေးစေမှာပဲငါဒီခန္ဓာကိုယ်ကြီးကယုံနာကလွတ်အောင်ယုံရပါမယ်ဆိုတဲ့လွတ်ရှင်တဲ့စိတ်တွေတော့ဝင်ကြပါလို့ခွန်ကြီးတိုက်တွန်းလိုတာဟုတ်တယ်နော်အဲ့ဒီမလွတ်မြောက်ခန္ဓာကယုံနာစဉ်ကမလွတ်မြောက်သေးတဲ့ကံကစီမံပါပဲကုသိုလ်ကံကကောင်းတဲ့ဘုံဘဝကိုဖြစ်စေမယ်အကုသိုလ်ကံကမကောင်းတဲ့ဘုံဘဝကိုဖြစ်စေမယ်သူ့လုံးနေတာနော်တဏှာလုံးနဲ့ကံလုံးဝမတူဘူးနော်တဏှာကအရှုပ်သမားနဲ့တူတယ်စာပေတိုင်းဘဝမပြတ်ဖို့အတွက်ယုံနေစဉ်မပြတ်ဖို့အတွက်တစ်ထက်ဆက်ကမင်းဝလေးသူကတာဝန်ယူတယ်တဏှာကဘဝကောင်းဆိုးကအဲ့ဒါကံနဲ့ဆိုင်တယ်ကုသိုလ်ကံမနမိတ်ဂတိနမိတ်ဆိုရင်ဘဝကောင်းအကုသိုလ်ကံမနမိတ်ဂတိနမိတ်နဲ့ဆိုရင်ဘဝဆိုးယုံနေစဉ်ပေမဲ့သမုဒိသစ္စာကိုယ်ထားတော့အဲ့ဒါကြောင့်ကိုယ်သွားတာကံကြောင့်ဘုန်းကြီးပြောတာနားလေနော်သမုဒိသစ္စာဘာကြောင့်ကိုယ်သွားလဲကံကြောင့်ကိုယ်သွားတာအခုတရားသမားလောကမှာတော့သမုဒိသစ္စာကတော်တော်လေးပြစ်ပြနေကြပြီအများကြီးအဲ့ဒါဆိုရင်ဝါဒမှတွေအကုန်လုံးလွှမ်းမိုးလာပြီဟိုညနေဝိပဿနာဘိုက်မှာဒီမရှက်ပန်းနေမှာနေအဲ့ဒါဟိုဝင်းအောင်ကြည့်သစ္စာစကားပိုင်းနဲ့ဘုန်းကြီးစာအုပ်ကန်ပြီးကူပြောနေတယ်နည်းစတိရအောင်လို့လေပြောမယ်နေပြောအဲ့ဒါမျိုးလေမပြောလို့ကိုမရတာဝါဒမှအများကြီးဝင်နေတယ်ဒီမြန်မာနိုင်ငံတရားသမားလောကမှာဘာမှမသိဘူးအဲ့ဒီသမုဒိသစ္စာပဲခလုတ်တိုက်နေကြတာပဲအရင်ပင်နေကြတာပဲအခုကြည့်ဘဝကောင်းဆိုးကိုဘာကစီမံတာလဲကံကဟုတ်တယ်နော်ဒါမဲ့အဲ့ဒီယုံတဲ့နှစ်ပါးပဲရှိတဲ့ဘဝကောင်းဆိုးကိုလက်မခံရင်ကံကိုပြစ်ပစ်တာဗောဒါပြည့်လေအကျိုးကိုပြီးအကြောင်းကိုပဲရှင်းလေးဒီလိုဗိဓမာစင်လေးပုဂ္ဂိုလ်တွေကတည်းဆက်ပြီးတော့အခုဘုန်းကြီးတွေဓမ္မစီရတဲ့အောင်ကြတယ်အဘိဝန္တဖွေးတွေဆက်ဖို့သူခေါင်းတောင်မှမပါလာဘူးလားမသိဘူးအဲ့ဒါကြောင့်ပန်ကုန်းဆရာတော်ပြောတော့ပညာတတ်ပညာရှိပညာတတ်လူမိုက်ဟုတ်တယ်အဘိဝန္တဖွေးရတာပညာတတ်လို့မဟုတ်ဘူးလားဒါမဲ့မို့ပြတယ်ပဲပစ္စည်းပဲကမ္မဝါဒဖြစ်သွားတယ်လေအဲ့လူမိုက်ပဲလေပညာရှိလူမိုက်လေဥစ္စေတော်ဝါဒဝင်သွားပြီလေသင်ဓာတ်ရဲ့ပြေမကြားနိုင်ဘူးလားကြားနိုင်ပါဗျာဒါပညာတတ်တဲ့လူမိုက်ပညာတတ်လူမိုက်လေပညာမရှိခဲ့ဘူးလေကမ္မသက္ကရာပညာတော်မရောက်ခဲ့ဘူးလေအဘိဝန္တဘွေရလို့လေတော်တော်လေးကိုစောတကမနေ့ကညဦးတဲ့တခါတည်းပြောသေးတယ်သူဓမ္မစီရပါလဲခရစ်ယာန်ဝင်နေတယ်ဘုန်းကြီးလင်ပြောတော့မဟုတ်ဘူးဒီကိုမနေ့ကသူနဲ့တရားဆွေးနွေးဖြစ်ပါတယ်တဲ့ဘုန်းကြီးလာပြောတယ်တဲ့ဒီလိုပြောတာသူဟိုမှာခရစ်ယာန်ဝင်နေပြီအောင်တော့ပါလေဓမ္မစီရဆိုတာဒီလိုကြည့်မနေနဲ့တရားဆရာဓမ္မစီရဆိုဘာပြောတာလဲဓမ္မအစရိယလေတရားကြီးဆရာကြီးလေတော်တော်လေးရုပ်ဆိုးတာလေတရားဆရာတဲ့ဟိုမှာခရစ်ယာန်ဒီမှာအဲ့ဒီဖန်ဆင်းရဝါဒတွေမှာသောပြီးတပိတ်ခံပြီးတော့အဲ့ဒါဘလို့ဖြစ်ကုန်တာလေသူစာဘလို့စင်တာလေအဲ့ဒါစာစင်နည်းပြောင်းအောင်မယ်ဒါပြောတော့ဟုတ်နည်းအယူစားရတယ်ရိုက်ဆွဲအောင်မယ်အခုစာမွေးကိုကြီးဦးစားပေးနေကြတယ်အဲ့ဒါကြောင့်ခံရတာမြန်မာနိုင်ငံတရားသမားလောကစာမွေးအောင်ရေးအစည်းညာမဟုတ်ဘူးဘလို့အောင်မလဲဘလို့အရာကောင်းလဲဘလို့အဲ့ဒါမျိုးတွေအဲ့ဒါဆိုရင်
နောက်ဆုံးတော့အလားကတ်တူမှစာသင်နည်းအောင်ဖြစ်သွားနိုင်ငွေဖဲနဲ့စာသင်နည်းလေအဲ့ဒါမျိုးတွေအမှန်ကအနည်းဆုံးစာပေသင်နေဆိုတာနေစရနဲ့ထက်မှင်ရဖြစ်တော့သင်ရမယ်နော်တဘောက်တယ်နော်ဘုန်းကြီးကစာသင်နေတာအဲ့ဒီစာမွေးအောင်ဘုရားသင်တာမဟုတ်ဘူးအဲ့ဒါနင်းမှင်ရဖြစ်ရပါစေအနေတက်ပါစေအသေးတက်ပါစေဆိုပြီးဒီစာသင်နေရတာဘုန်းကြီးသင်တာဘုန်းကြီးစီမတရားနာရင်ဒါသိပြီလေအခုဘုန်းကြီးဒီတရားနာတဲ့ပုဂ္ဂိုလ်အသေးမတက်ဘူးလားပြောတက်ပါရဲ့ဗျာကတေခါနေတင်းဆောင်လို့ဟိုကံမနဲ့မဲ့အဆိုးတကူထင်လိုက်ရင်ကပြောင်းယူလို့ရမရပြောရပါရဲ့ဗျာဒါပဲဒါတန်ဖို့ပဲနော်ဒါစာသင်တာလေဟိုစာသင်တာလောကမှာဒီလိုမျိုးသင်တာရှာပါပါပဲဒီလိုအာယုခေယဂမခေယဥပေခေယသူမပါဠိကျက်တဲ့အနဲ့ကျက်တဲ့ဒီစာမွဲ့အောင်ပြီးတော့ငါအငယ်တန်းအောင်ပြီးအလက်တန်းအကြီးတန်းဓမ္မစရိယထောက်တရားမရခဲ့ဘူးလေထောက်တရားမရခဲ့ဘူးလေဘလို့စေရမှန်းတော့မသိဘူးလေအဲ့လိုဖြစ်ကုန်ပြီဒါစာစင်သက်လောကနဲ့မြန်မာနိုင်ငံအဲ့ဒါဖြစ်ကုန်ပြီစာပေစင်တာကိုဘုန်းကြီးအပြည့်ပြောတော်မူဘူးနော်အခုပြောတာနားရည်နော်ပရိယတ္တိဟာသာသနာရေးအရင်မြစ်ပဲမုံလားပဲမုံလကံဟုတ်တယ်နော်အရင်မြစ်ပဲဒါပေမဲ့ဟိုတခါတည်းဟိုဘယ်လိုလဲနင်းနောက်တဲ့တခါတည်းကပြောတယ်ဟာအုံစီအခွန်စားတွေတဲ့ဟုတ်အဲ့လိုမျိုးတော့မဖြစ်စင်နဲ့အုံစီအခွန်လေးတွေကိုခေါ်နောက်အစေးသလုံးကျင်လိုက်တယ်ဒါမဟုတ်ဘူးဆိုလို့ပြောဒီထက်မှဆန်ရှိတယ်လေအနှစ်ရှိတယ်လေဒါမရခဲ့ဘူးအဲ့ဒါမျိုးတွေရှိတယ်အဲ့ဒါဘုန်းကြီးကနေကိုအနေတက်အောင်အစေတက်အောင်ဒီအဘိဓမ္မာကထုတ်ရမယ်လေအခုအဘိဓမ္မာသိဉ္ဇတယ်နော်ကြည်စုမရဘူးလားဒါပဲအစေတက်သွားပြီလေလာစမ်းတနေ့တော့စေရမှာပဲလေစေရရှိမှာဘာနဲ့စေရင်စေမယ်အာယုခေယအဲ့ဒီဘုံဘွားရဲ့စက်တန်းကုန်လို့စေရင်နေစေမယ်လေကမ္မခေယကံကုန်လို့လေသိနိုင်တယ်လေဘာမှအတီမီမှမရှိတာလေအဲ့ဒါကြည်လိုက်တာနဲ့မမြင်ပါဘူးဆိုတာပြောเสียတော့မလိုဘူးလေဒီမှာကြည့်ဥပယခေယအဲ့ဒါကံအစွမ်းနှစ်ပါးဥပယစေတကကံဆိုးလက်တော်ဘာမှစိတ်မချတဲ့ခန္ဓာကိုယ်ကြီးထမ်းပြီးတော့စွန့်နေရတော့ဘာမှအဓိပ္ပာယ်မရှိပါလားစွန့်ပြရမယ့်ခန္ဓာကိုယ်ကြီးမမြင်တဲ့ခန္ဓာကိုယ်အဲ့ဒါဆိုတရားရှုတာမဟုတ်ဘူးလားတသင်လိုက်တာနဲ့မမြင်ပါဘူးဆိုတာသိသွားမယ်ဟုတ်တယ်လေသောတာပန်ဆုံးဖြတ်ရှဲလို့လေယံကင်းစီသမုဒိယဓမ္မံသဗ္ဗတံနိရောဓဓမ္မံဒီဖြစ်ပေါ်လာတဲ့တရားတွေကပစ္စည်းချင်းမှာအဆုံးသက်တာပဲပြီးပြီဟာဒါဆိုရင်ဒီဘယ်လိုပฏิစဒုက္ခကိုသိလို့တယ်နဲ့တရားလေးလက်ခံရသွားတယ်နော်အစီလေးတက်သွားပြီနော်ဘုန်းကြီးပြောတော့နားလေနော်အစီမတိုင်းစင်ကြိုးမရဘူးနော်မရဘူးနော်အဲ့ဒါကြီးတခိတကယ်သဘောပေါက်သွားရင် तू မရဏသနာဇောမကြခင်ကံမနမိတ်ဂရိနိမအဆုတ်ထင်လာရင်ကိုယ့်ဟာကိုပြောင်းလို့ရမရအဲ့ဒါလို့ဒါမဲ့ဟိုပြစ္ဆုတ်ပံမှာလေကုသိုလ်အာစနိကံဖြစ်တော့လို့ရမယ်နော်ကိုဘယ်သွားမှန်းတော့မသိဘူးလေဟုတ်တယ်လေအရိယာမဖြစ်မရှင်းစိတ်မချဘူးနော်အဲ့ဒါသတိထားပြီးတော့ကုသိုလ်လေးနဲ့နေဖို့အနေတက်ဖို့အဲ့ဒါပဲကြိုးစားရမှာဘေးရှင်ဘေးတင်ဘေးနေအသိမဲ့ဘယ်သူမှမပြောနိုင်ဘူးဒါမဲ့ပုံစံနည်းကတော့မွေးလာရင်ဘာဖြစ်မယ်သေကိုဒါပဲအဲ့ဒီမသိခင်ကောင်းကောင်းမွန်မွန်လေးနေကြပါကောင်းကောင်းမွန်မွန်လေးကုသိုလ်ကောင်းကောင်းမွန်မွန်ဆိုတာဟိုးရှင်းချက်သာသာကောင်းကောင်းစားပြီးနေဖို့ပြောတော့မဟုတ်ဘူးနော်သေရောပဲကောင်းမယ်ကုသိုလ်နဲ့နေပါဒီလိုပြောတာကောင်းကောင်းမွန်မွန်နေတယ်ဆိုတာဘာပြောတာလဲကုသိုလ်နဲ့နေခိုင်းတာပါပဲမကောင်းမွန်မွန်နေအကုသိုလ်နဲ့နေဒါပဲခဏလေးပဲလေလူဘွားဟာအဲ့ဒီခဏလေးမှာပျော်ပျော်ပါပါကြီးဘဝတွေကိုမဖြုံတိကြပါနဲ့ဘုန်းကြီးပြောရှင်တာအကုသိုလ်လေးနဲ့ကာမအာယုန်လေးနဲ့ဟိုတရားနာရှင်တရားအထုတ်ရှင်ဆိုတာဘုန်းကြီးတို့အနည်းလေးထုတ်ကုသိုလ်လေးအနည်းထုတ်ပြီးတော့သိရှင်လေးမျိုးကတော့တစ်မျိုးပဲနဲ့အဲ့ဒီချိန်မှာကိုက
Lene Kongshi Majabuno, a Lazan, Dilo, Influence. We were not, that Viduma, Saint Jew. What do you know? Now Bejarodi, Bibi, Bumbai, Yokoina. Yokoina, a Sissiko Piaman, Pa, Yunam, Palomazina Yaman. Era attack in it, shoot down, look down, you find number, the Piaman. What do you know? Yani Lena Jarobale, Yima, Shep, Penna, Elima, who when you see the governor can be all in Adama or Radical type ship of pure only. Your simple head of your Menefi Jarole, who Tenino, Unai, the chain, Tanai, Biduma, Tonai, Badana, a good the chain, Punuma, John Taleda, she, the mother Kesa Wine, the ten Trepido, Nayene, Die, Lena Yiga, Nana Quiti. And I quit out the mother Kaisa wine, Lubime, era Be Poco Musolane. But then to learn any die. Minane, Mission a minute, Yura, Lupoco Hamboco Bamu, go Chaja me. Davime Pungi Piora Chile, Chaja Mesura, who Bib or Penny, era a summer Chadalishile, Shuni, Loni, Kani, Usa baby, DTPOE, young Emmy, era Usa Beami. Usabili Shili, Usabima Kota Jama, Usabili Mejava, Divin Budra, Mamma would have Longa can quit out around Shivu, Yama Usabimi Magabale, shoot down, look down, see on, young Nanny, a chunk to Usabiro Miba. Era so they help me like that, and now you're Jalai, and now you're a thing and point one. It did a mother kiss our the Fungi Lupira era, Dinima Lupira, they don't know who Pegale Lolabi, the Pegale, yeah. Then to learn here, so in Blojame, the name would name, the Nina Jamino, at the Nina, era Fuji, Lupium, Lena, Yangana, Quiti. The same way book Lila Jali Yarele, what do you know? And don't like Joby. Lin, now Lina, ma, we better not the Nessam. E. the Magada did now, Najala Java, or Reganama, Bonturon, Dodi, O Sinavia, Yama. Shanda Lampia Nanja Billy Parida Ona the Dokaviusa Sandra Wasima Lumia Yama Yani Mango Menya Punyam Shin Ashemaja Ozi Gonga Mimau Bunanja Vazi 3